်ကွန်သူရဲ့ဇနီးတော်ပြပြငိမ့်ဖြစ်ပါတယ်အမမျိုးသားတော့သူကသခင်ညာမို့ဒီရတိတောင်ပိုင်းတဲ့သခင်ညာရဲကင်းစခန်းမှာမေလ29ရက်နေ့ကဖမ်းဆီးခြင်းခံရတာပေါ့အခုဆိုလို့ရှိရင်နှစ်လခွဲကျော်လို့သုံးလပြည့်တော့ပါမယ်တုံတရားမှာဘယ်လူကြီးရမှလည်းမေးမြန်းလာတာချင်းလည်းမရှိဘူးဟိုဆက်သွယ်တာချင်းလည်းမရှိဘူးဟိုထောက်ပံ့ပေးတာမျိုးလည်းမရှိဘူးကိုဒီစခန်းအတွင်းထဲမှာနေနေကိုမိခင်တက်ထဲမှာပေါ့နော်ဒီကိုနေထိုင်နေတဲ့အရမ်းမှာမအစားဘူးဘသူကမှဆက်သွယ်မေးမြန်းတာဒီလိုဝိုင်းဝန်းပြီးတော့နွနွထွထွလာစကားပြောတာမျိုးရင်ဖွင့်ပြီးတော့လာပြောတာမျိုးလည်းတရားမှလည်းမရှိသေးတာပေါ့ကျမတို့ကမိခင်တရင်ကလည်းဆက်သွယ်မေးမြန်းပြီးထောက်ပံ့ပေးတာမရှိဘူးသူကမှအပြောင်းဖြစ်ပါသွားတဲ့အတွက်နောက်ခါခါသုံးပေါ့ဦးတီတောင်နေမြေစကန်လည်းဦးချင်းကဆက်သွယ်မေးမြန်းလာခြင်းလည်းမရှိဘူးဖက်စီခံရတယ်ဆိုတာတော့မှပဲကျမတို့ကနင်တို့ယောက်ျားရောခန်းခံရတယ်လို့ပြောတာချင်းမရှိဘူးပဲကိုတတအချင်းချင်းရပဲဟဲ့နင်းယောက်ျားရောညာတိုက်ပွဲဖြစ်တဲ့အချိန်မှာခန်းခံရတယ်လူမျိုးလေးပဲမင်းမြန်လာတဲ့လူမျိုးပေါ့ပြောပြတာအချင်းချင်းပဲတစ်ခွက်ဝင်ချင်းချင်းကတရင်ပေးတာမျိုးပဲရှိတယ်။အထက်လူကြီးတွေကလည်းလူမျိုးအခုချိန်ကြီးတော့နေရောက်ကြတော့ဖန်ခံရအဲ့လူမျိုးနှမ်းပြီးတော့ဆက်သွယ်မင်းမြန်လာခြင်းလည်းမရှိသေးဘူး။အဲ့ဒါဝင်ရုပ်တရက်ကြီးပြတ်သွားတာတဲ့တော့ကကြတော့အခုကြတော့စာဟုတ်နေတော့တော်တော်လေးအခက်ခဲဖြစ်တာပေါ့သူမှဆိုတကြီးရောမိဘနှစ်ပါးလုံးကလည်းရှိသေးတယ်။တကြီးရောရှိတဲ့အတွက်အဲဒီကျမ်းမာရင်နေစာရရကြတော့ဒီလစာနဲ့မိဖို့ဤစာနေရတဲ့အတွက်ဒီလိုအိမ်တော်ဦးစီးတယောက်မှဖြစ်သွားဆိုနောက်ကမိသားစုဝင်တွေအကုန်လုံးကတော့ဒီစားဝတ်နေရေးအတွက်အကုန်ခက်ခဲဖြစ်ပြီးတော့ပေါ့ခုလိုမျိုးကြီးရုပ်တရက်ကြီးရက်သွားတဲ့ခါကျတော့တော်တော်လေးတော့အနောက်မှာတော်တော်လေးဒုက္ခရောက်နေပါတယ်သူစားဖြစ်တာမေလ29ရက်နေ့ရဆိုရင်29ရက်နေ့အထိပဲရပါတယ်သူ6လပိုင်း9လပိုင်းစားပြီးတော့မရဘူးလာစားရက်လိုက်တဲ့အတွက်တော်တော်လေးတော့ဒုက္ခတော့ရောက်သွားပါတယ်ရုပ်တရက်ဆိုတော့လေအဲသူ့မယ်ဆိုလို့ရှိရင်မိဘတကြီးရောရှိတယ်အဲမိဘတွေဆိုလို့ရှိရင်လည်း80ဝန်းကျင်ရှိနေပြီအခုလိုမျိုးမိဘဆိုလို့ရှိရင်မအီဆိုလို့ရှိရင်လည်းကျန်းမာရေးမကောင်းတဲ့အထက်မှာပါတယ်အခုလိုမျိုးလာစားရေရုပ်တရက်ရက်သွားတော့စောင်းဖို့နေရတော့တတော်အခက်ခဲလေးဖြစ်သွားပါတယ်ဟိုသူ့အတွက်ပူရတာတကြောင်ကို့မှာလက်တလောကို့မိသားစုဝင်နေစောင်းဖို့ကတခုပူရတာတခုအဲ့လိုမျိုးပေါ့အခုပေါ့အခုပေါ့ဆင့်နေတာမျိုးလည်းမဖြစ်စေချင်လို့ဒီအထက်လူကြီးတွေကလည်းကို့အောက်ကတဖွဲ့ဝင်တွေကိုပြင်မထားဖို့လေတော့တောင်းဆိုချင်ပါတယ်အခုလိုတရေဆာရှင်းလင်းပွဲကိုလုံးလိုက်တဲ့အတွက်နှစ်ဦးနှစ်ဖက်ကလည်းအခုလိုမျိုးပွဲလေးကိုတွေ့သွားတော့မိသားစုဝင်တွေကအမြင်ဆုံးစာနာနားလည်ထောက်ထားပြီးတော့ပေါ့နော်နောက်ကကြံခဲ့တဲ့မိသားစုဝင်တွေမိဘညီကိုမောင်နှမသားသမီးတွေအတွက်လည်းအမြင်ဆုံးအဲ့လိုမျိုးပေါ့မျက်နှာရည်ထောက်ထားပြီးတော့အမြင်ဆုံးလှုပ်ပေးလိုက်မယ်လို့တော့မျှော်လင့်ထားပါတယ်ဒီလိုအစိုးရအနေနဲ့ပြောချင်တာကြလည်းအမြင်ဆုံးညှိနှိုင်းပေးပြီးတော့ပေါ့နော်အဲ့လိုမျိုးအချင်းချင်းကိုမိခင်တရင်ရောဒီအစိုးရရောအချင်းချင်းပေါ့အကုန်လုံးညှိနှိုင်းပေးပြီးတော့ဒီခန့်ခန့်တဲ့တပ်ဖွဲ့ဝင်တွေသာပေါ့အမြဲတမ်းလွှမ်းမြောက်ဖို့လည်းကူညီပေးစေခြင်းနဲ့အကြောင်းဆန္ဒခံတာပါ